အားလုံးပဲမင်္ဂလာပါ Skype ပညာရေးမှာကြိုဆိုပါတယ်ဒီချိန်ကတော့သားတို့သမီးတို့ရဲ့ Grade 5စနစ်သက်တမ်းကိုသင်ပေးမယ့်ဒီချိန်တော်သနာဖြစ်ပါတယ်အခုမြန်မာသားလေးဆက်ပြီးတော့သင်လိုက်ရအောင်ဒီချိန်ကအခုမြန်မာသားမှာဆိုလို့ရှိရင်ပုံမြင်တစ်ပုဒ်ကိုသင်ပေးမယ်စွမ်းရည်ကိုစီဆိုတဲ့ပုံမြင်လေးကိုအရင်ဆုံးသင်ပေးမယ်နော်အဲ့တော့စွမ်းရည်ကိုစီပုံမြင်လေးကိုဖတ်ကြည့်ရအောင်ဒီပုံလေးမှာဗာလေးမြင်လဲဗာကောင်လေးတွေမြင်လဲဟုတ်တယ်စင်ရင်ရဲ့မြောက်ရဲ့ဇီကွက်ရဲ့ဆိုပြီးတော့အကောင်၃កောင်ရှိရဲ့တတိယဆန်၃កောင်ရှိရဲ့အဲ့တော့ပုံမြင်လေးကဘယ်လိုလေးဖြစ်သမလဲဘယ်လိုလေးစသလဲဆိုတော့ရှိသေးရောခါကတဲ့တော့တစ်ခုမှာပညာရှိဇီကွက်တစ်កောင်ရှိရဲ့တော့ထဲမှာတတိယဆန်နဲ့အငင်းပွားရဲ့ဆိုလို့ရှိရင်ပညာရှိဇီကွက်ထဲလာပြီးတော့မှပညာရှိဇီကွက်ရဲ့အဆုံးဖြတ်ကိုနားခံကြရတယ်တဲ့။တနေ့သောအခါမှာဆိုလို့ရှိရင်စင်တကောင်နဲ့မြောက်တကောင်ကတွေ့ကြရတယ်တဲ့။ခုခေတ်စကားနဲ့ပြောစင်တကောင်နဲ့မြောက်တကောင်ပွဲဖြစ်နေပြီပေါ့နော်။အဲ့ဒါဘာပွဲဖြစ်တုံးဆိုတော့တဲ့။စင်ကြီးကပြောတယ်တဲ့မြောက်ကိုမိမိရတဲ့ကျွန်တော်ကတစ်ပင်တွေကိုချိုးနိုင်တယ်တဲ့။တစ်တုံးတွေကိုလည်းဆွဲနိုင်တယ်တဲ့။အဲ့ဒါကြောင့်မလို့ခန္ဓာကိုယ်ကြီးမားပြီးခေါင်းအားကောင်းခြင်းကအသုံးဝင်တယ်လို့ပြောတယ်တဲ့။ဟောစင်ကပွဲရှာတာပွဲရှာတာအဲ့စင်ကအဲ့ခါမှာမြောက်ကပါပြန်ပြောဆိုအုံတို့ငါတော့တဲ့ဖက်သစ်ပင်ကိုမဆိုဘလောက်ဖက်မြင့်စေကမူအလွဲတကူလင်းလင်းမြတ်မြတ်တက်နိုင်တယ်တဲ့အဲ့ဒါကြောင့်မလို့ခန္ဓာကိုယ်သေးငယ်ပေါ်ပါတဲ့သူကသာလျှင်ခန္ဓာကိုယ်ကြီးမားပြီးခေါင်းအားကောင်းတဲ့သူတက်ပို့ပြီးအသုံးချသည်ဟုဆိုလေသည်တဲ့ဟောအဲ့မှာတယောက်နဲ့တယောက်အဲသူကတော်တယ်ငါကတော်တယ်သူကသားတယ်ငါကသားတယ်အငင်းပွားကြပါလေရောနော်ပွဲလေးဖြစ်ကြပါလေရောအဲ့မှာအဲ့လိုအငင်းကုန်ဖြစ်တဲ့အခါမှာတဲ့သူတို့တော်တဲ့တတဝါရဲ့အငင်းကုန်ဖြစ်ပညာရှိဇီကွက်ထံမှာသွားပြီးရောအဆုံးဖြတ်ခံယူကြတယ်အဲ့ဒါနဲ့သူတို့နှစ်ကောင်ကပညာရှိဇီကွက်ထံကိုရောက်သွားရောဇီကွက်ထံရောက်ပြီးရောကျွန်တော်တို့ဘလို့ဖြစ်ပါတယ်ပေါ့အဲ့သူတို့အငင်းပွားတဲ့ကိစ္စကိုရှင်းပြပြီးရောမှာတဲ့အသင်ပညာရှိဇီကွက်ကြီးတဲ့ကျွန်တော်တို့နှစ်ဦးထဲမှာဘယ်သူကပို့ပြီးရောအသုံးချတယ်လဲဆိုတာကိုဆုံးဖြတ်ပေးပါဆိုပြောကြတယ်တဲ့အဲ့ဒီအခါမှာဇီကွက်ကြီးကသူ့နေရဲ့တစ်ပင်နဲ့မနေမဝေးမှရှိရဲ့ချောင်းကိုပြလိုက်တယ်အဆွေတို့နှစ်ဦးစလုံးအိုက်ချောင်းဖြတ်သွားပါချောင်းကိုဖြတ်ပြီးလို့ရင်ချောင်းတစ်ဖက်ကမှတစ်ပင်ကြီးတစ်ပင်ကိုတွေ့ပါလိမ့်မယ်တဲ့အဲ့ဒီတစ်ပင်ကအသေးကြီးကိုခိုးခဲ့ပါလို့ဆိုတယ်တဲ့အဲ့ခါမှဆင်းရပြန်ပြောပါတော့အဲ့တစ်ပင်နဲ့ကျွန်တော်တို့ပြဿနာနဲ့ပါဆိုင်လို့လေအဲ့ဒါဇီကွက်ကြီးကဆိုင်တာပေါ့ကျွန်တော်ခိုင်းတဲ့တိုင်းသားအရင်လောက်ပါဆိုပြီးတော့ပြောလိုက်တယ်တဲ့အဲ့ဒါအားနဲ့ပဲဆင်းတဲ့မြောက်တို့ကဇီကွက်ညွန်ပြတဲ့ချောင်းကိုသွားကြတယ်တဲ့အဲ့မှာချောင်းကိုလည်းရောက်တော့မြောက်ကရေမှမကူတာဟုတ်အဲ့တော့ခါကြတော့မြောက်ကချောင်းကိုတခါမှမကူဘူးတဲ့အတွက်ချောင်းရဲ့အတိတ်နဲ့ကိုလည်းမသိဘူးအဲ့တော့ချောင်းကိုတော့မကူရဲဘူးတဲ့အဲ့ခါမှစင်ကြီးကကျွန်ုပ်ရဲ့ခန္ဓာကိုယ်နဲ့ခွန်အားအစောတင်းသီးတော့မယ်ဆိုပြီးအဲဝဲဝင်ကြောကြတဲ့ဒီချောင်းကိုမင်းမကူရဲငါကြောပတ်တာငါတင်ပြီးကူသွားမယ်ပေါ့အဲ့လိုမျိုးပြောလိုက်တယ်တဲ့စင်ကြီးကအဲ့ဒါနဲ့မြောက်ကိုတဲပြီးတော့တစ်ဖက်ကန်းကိုရောက်သွားရောရောက်သွားပြီးတော့တစ်ပင်ချေကိုရောက်သွားရဲ့တဲ့အဲ့တစ်ပင်ကြီးကလောင်ပတ်လဲကြီးတယ်မြင့်လဲမြင့်တယ်နော်အသီးတွေကလည်းထိပ်ပြားမှာပဲရှိရဲ့တဲ့အဲ့ဒါနဲ့စင်ကြီးကအသီးကိုလမ်းဆုပ်ဖို့လဲသူမှတ်မိဘူးလဲချဖို့လဲမဖြစ်နိုင်ဘူးတစ်ပင်မော်ကိုလဲသူမတတ်နိုင်ဘူးတဲ့အဲ့ဒါနဲ့သူကစိတ်ညစ်ပြီးတော့ငေးမှန်နေတယ်တဲ့အဲ့ခါမှာမြောက်ကကြွားဝါးအမွေရနဲ့အိုးအသီးဟိုအဆွေစင်ကြီးရဲ့တင့်ခန္ဓာကိုယ်နဲ့တင့်ခွန်အားတို့ကဒီနေရာမှာတော့အချင်းကြီးပဲတဲ့သစ်ပင်တက်တဲ့ကိစ္စဆိုတော့ငါတို့လိုမျိုးပေါ်ပါဖက်ဖက်လက်လက်နဲ့တက်မှသာလေအသုံးကျရတယ်တဲ့။ Okay တတိကိုကျွန်တော်ခိုးပေးပါမယ်ဆိုပြီးမှသစ်ပင်မော်လင်းလင်းမြတ်မြတ်တက်ပြီးမှတတိကိုခိုးလိုက်တယ်တဲ့။နော်။အဲဒါနဲ့နှကောင်သားဇီကွက်ထံကိုပြန်လာကြပါလေရော။ဇီကွက်ထံရောက်တဲ့အခါမှာတော့ဆင်းတဲ့မြောက်ကအသင်ပညာရှိအတဲ့အလိုရှိတဲ့တတိကိုကျွန်တော်တို့ယူခဲ့ပါပြီ။အကျွန်ုပ်တို့ဤပြဿနာကိုအဆုံးဖြတ်ပေးပါလို့လို့ပြောတယ်တဲ့။အဲဒီကမှဇီကွက်ကြီးကအတင်တို့ပြဿနာအတွက်ဖြေဖို့တဲ့။အတင်တို့ကိုယ်တိုင်လက်တွေ့ရှာခဲ့ပြီးပြီလေတဲ့။အဲအဲ့မှာဟိုနှကောင်ကြောင်သွား။ငါတို့လည်းဘာမှမရှာခဲ့ဘူးပေါ့။အဲ့မှာစင်နှမြောက်တို့ကအဖယ်တို့ရှာပြီးဖြစ်ပါသနည်းဟုမေးတယ်တဲ့။အဲဒီကမှဇီကွက်ကြီးကဟောတဲ့အတင်တို့သွားခဲ့တဲ့လန်တချောင်းနဲ့ဒီတတိရလာခဲ့တဲ့တချောင်းကိုပြန်စဉ်းစားကြည့်ပါဗောအဲ့မှာဇီကွက်ကြီးကပြောလိုက်တယ်ခွန်အားကြီးတဲ့ဆင်မပါရင်တဲ့အသင်မြောက်ကချောင်းကိုကူးနိုင်မှာမဟုတ်ဘူးတဲ့ဟုတ်တယ်မလားအဲ့တော့ပေါ်ပါ၍တပင်တက်ချင်းတတိခူးခြင်းတို့မှာကျွမ်းကျင်တဲ့မြောက်မပါရင်တော့တတိကိုအသင်စင်ကြီးဒီကူးနိုင်မှာမဟုတ်ပေတဲ့ဟုတ်တယ်မလား
ဆင်းရင်ကချောင်းကိုဖျက်ရဲလို့သာဆင်းရောမြောက်ရောကချောင်းတစ်ဖက်ကန်ကိုရောက်သွားတာအဲ့တော့မြောက်ကတိတိတက်ကူလို့သာစီးကွက်ကြီးခိုင်းလိုက်တဲ့အသေးကိုသူတို့နှစ်ကောင်ရခဲ့တာလေတကယ်လို့သာတယောက်ချင်းစီသွားမယ်ဆိုလို့ရှိရင်မြောက်ကလည်းချောင်းကိုမကူးနိုင်တဲ့အတွက်တိတိကိုကူးနိုင်မှာမဟုတ်ဘူးဆင်းရတော့ချောင်းကိုကူးနိုင်တယ်ဒါပေမဲ့သစ်ပင်ပေါ်သူမတတ်နိုင်တဲ့အတွက်တိတိကိုရကြမှာမဟုတ်ဘူးအဲ့တော့သူတို့နှစ်ကောင်ကတအုံးမှမရှိရဲ့အရေးချင်းတွေကိုရှိရသူကကိုကြီးဖြည့်ဆက်လိုက်လို့မလို့အရာရာအောင်မြင်တာအောင်မြင်မှုကိုရခဲ့တယ်တဲ့အဲ့တော့ဒီကွက်ချက်ပြပြတတဝါတို့ရဲ့အရေးချင်းများသည်တဲ့သူနေရာနဲ့သူအသုံးချကြတယ်တဲ့တတဝါတိုင်းတတဝါတိုင်းမှာကိုယ်ပိုင်အရေးချင်းတစ်ခုစီရှိကြတယ်အဲ့အရေးချင်းတွေကလည်းသူနေရာနဲ့သူအသုံးချတယ်တဲ့အဲ့တော့တယောက်မှမရှိရရေးချင်းကိုတယောက်ကကိုင်ကြီးလိုက်တယ်ဆိုလို့ရှိရင်ထုတ်လို့ချင်တဲ့အာမြင်မှုပန်းတာကိုရောက်သွားမယ်ဆိုတာကိုသင်တို့လက်တွေ့ခံစားခဲ့ပြီမလားဆိုပြီးတော့မှစေခွက်ကြီးကပြောပြလိုက်တယ်တဲ့အဲ့ဒါကြောင့်မလို့တယောက်နဲ့တယောက်တဦးနဲ့တဦးသူ့တာတဲ့ငါတာရဲ့သူ့တော်တဲ့ငါတော်တဲ့ဆိုပြီးတော့အငင်းပွားနေမဲ့အစညညစွာပူပေါင်းဆောင်ရွက်လိုက်တယ်ဆိုလို့ရှိရင်တဲ့အရာရာကိုစွမ်းဆောင်အောင်မြင်နိုင်ပြီမဟုတ်ပါလို့ဟုဆုံဆုံးမလိုက်တယ်တဲ့စေခွက်ကြီးကအဲ့မနော်အဲ့တော့ခါကြတော့သူ့မှာမရှိရဲ့အရေးချင်းတွေကိုမှရှိရဲ့ကိုမှမရှိရဲ့အရေးချင်းတွေလည်းသူ့မှာရှိရဲ့အဲ့တော့ကြောင့်မလို့သူကတားတယ်ကိုကတားတယ်မင်းကတားတယ်ငါကတားတယ်ဆိုပြီးတော့အငင်းပွားမနေဘဲနဲ့သူ့လိုတဲ့အကူအညီဆိုလဲကိုကပေးမယ်ကိုလိုတဲ့အကူအညီဆိုလဲသူကပေးပြီးမှသူရောကိုရောပူပေါင်းဆောင်ရွက်ခြင်းအဖြစ်အားလုံးလိုချင်တဲ့အောင်မြင်မှုပန်းတိုင်ကိုအရာလှမ်းနိုင်မှာပဲဖြစ်တယ်တဲ့နားလည်မနော်အဲ့တော့ဒီပုံမျိုးလေးကိုတစ်ခေါက်လောက်ပြန်ဖတ်ကြည့်အပိလာဖတ်ကြည့်တာနော်โอเคအဲ့တော့နောက်တစ်ခုကဒီမှာခက်စစ်ခက်စစ်တွေရှိရယ်နော်ပညာရှိစွာကဉာဏ်ပညာအကြအမြဘုသူတန်နဲ့ပြည့်စုံသူအငင်းပွားစွာကငင်းကုန်များဒီအခက်စစ်လေးချက်ထားပြီးတော့ကြာအောက်မှာဝကြဖွဲ့ဝကြကဘာကြောင့်ရတယ်ရောဆိုရင်အငင်းအခုံဖြက်လက်အတိတ်အနာခေါ်အားစွမ်းဆောင်အဲ့ဘင်းအဝကြလေးလည်းရေးထားမယ်နော်အဲ့ဒါဘင်းအပမေကုန်များဖြေဆိုပါစင်သည်မိသည်ကမိမိဤအာသာချက်ဟုထင်သည်နီအဲ့တော့စင်ဤဘုရားရဲ့သူရဲ့အာသာချက်လို့ထင်တာလေခန္ဓာကိုကြီးမားတဲ့ခေါ်အားကြီးမားတဲ့အရာတွေကသူရဲ့အာသာချက်လို့စင်ဤထင်တယ်မြောက်တည်မိသည်ကမိမိဤအာသာချက်ဟုထင်သည်နီမြောက်ကကြရောအဲမြောက်ကကြသစ်ပင်တတိုင်းနဲ့ခန္ဓာကိုပေါပသွက်လက်တဲ့အဖြက်လက်တဲ့အဲ့ဒါတွေကိုအမြင့်တွေကိုလည်းတတ်နိုင်တယ်အဲ့ဒါတွေကိုသူ့ရဲ့အရေးချင်းလို့ထင်တယ်တဲ့မြောက်ကအဲ့တော့ပညာရှိဇီကွက်ကအဆုံးဖြတ်ပြီးရစင်းနှမြောက်ကိုမြည်သူစိတ်ခိုင်းတဏီအဲ့တော့ဘာလောက်ခိုင်းလိုက်တော့ချောင်းကိုဖြတ်ကိုပြီးတော့အသီးယူခဲ့ခိုင်းတယ်စင်းနှမြောက်ချောင်းကိုဖြတ်ပြီးတပတ်ကန်းချီသစ်ပင်ကိုသွားရတွင်နမီတို့သောအခက်ခဲများနဲ့တွေ့ပြီးမြည်သူဖြည့်ရှင်းခဲ့ပါသည်နီးတဲ့အဲ့တော့ဒီချောင်းအခက်ခဲဖြည့်ရှင်းပုံသစ်ပင်အခက်ခဲဖြည့်ရှင်းပုံโอเคအဲ့တော့ချောင်းကိုဘယ်သူကဖြတ်လဲအဲ့အဲ့လေကြီးသစ်ပင်ဘောဘယ်သူကတတ်တယ်လဲအချောင်းနဲ့တွေ့တော့သူတို့ဘာအခက်ခဲဖြစ်တယ်လဲသစ်ပင်နဲ့တွေ့တော့သူတို့ဘာအခက်ခဲဖြစ်တယ်လဲဆိုတာကိုကိုနားလဲတဲ့အဲကိုနားလဲတဲ့ပုံစံလေးနဲ့အရှင်းလင်းဆုံးရေးပေးမယ်ညမနော်နောက်တစ်ခုကပညာရှိစည်းကွက်ကစိတ်နှမြောက်ကိုအပေးကြောင့်ထူထူစိတ်ကားခဲ့တဲ့ဟုထင်ပါသနည်းတဲ့အဲ့တော့ဘာလို့အဲ့လိုခိုင်းတယ်လို့ထင်တော့စဉ်းစားတာနော်နောက်ဆုံးတွင်စိတ်နှမြောက်သည်တောင်းနှစ်တဟုမြည်သူပြောကြမည်ထင်သည်တဲ့သူတို့နှစ်ဦးဤပြောစကားများကိုရေးကြည့်ပါတဲ့ဟောအဲ့မှာစိတ်နှမြောက်နကောင်ကတယောက်နဲ့တယောက်ဘယ်လိုပြောကြသလဲတဲ့အဲခုနလည်းသလိုလိုရေးပေးပါတဲ့အဲ့တော့တဦးချင်းစီရှိအာသာချက်များကိုအဖွဲလိုက်ဆွေးနွေးပြီးအထူးတကားပူပေါင်းလှူဆောင်ခြင်းဖြင့်ရရှိနိုင်သောအကျိုးကျေးဇူးများကိုပေါ်ပြပါတဲ့အဲ့တော့တယောက်မှရှိရဲ့အရေးချင်းကိုတယောက်မှရှိရဲ့အာသာချက်ကိုတယောက်နဲ့တယောက်ပူပေါင်းဆောင်ရွက်လိုက်ခြင်းအပြင်နဲ့ရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုပေါ်ပြပါတဲ့နော်အဲ့တော့ဘာအကျိုးကျေးဇူးတွေရမလဲအဲ့လေစဉ်းစားတာနော်โอเคနောက်တော့တန်ခမ်းစားတစ်ခုကမြည်တန်ဆွဲအဲမြည်တန်ဆွဲဆိုတာကအတန်မြည်တဲ့အရာတစ်ခုကိုအဆွဲပြပြီးတော့ပြောတဲ့စကားလုံးတွေအသုံးလုံးတွေကိုမြည်တန်ဆွဲလို့ခေါ်တယ်အဲ့တော့ဒီမှာသူကဘယ်လိုရေးပြထားတော့ဆိုတော့မြည်တန်ဆွဲဆိုတာတဲ့
ထွက်ပေါ်လာတဲ့အတန်ကိုအဆွဲပြုပြီးထဲသွင်းပြောဆိုတာဖြစ်တယ်တဲ့ဒါတကဥပမာတဝါဝါအဲကလေးငွေဘလို့အောင်ဝါဝါနဲ့ကိုတော့တဝါဝါနားမလားအဲ့တော့နောက်ထပ်ခနဲနဲ့ဆက်ဆက်ပြီးပြောတဲ့စကားလုံးတွေကလည်းပြည်တန်းဆိုတဲ့စကားလုံးတွေပဲဖြစ်တယ်တဲ့ဥပမာဒါတကအုံခနဲဝုံခနဲထုံခနဲဒိုင်းခနဲရမနော်ဘိုင်းခနဲဘုံခနဲအဲအဲ့ဒါတွေကပြည်တန်းဆိုတဲ့စကားလုံးတွေပဲဖြစ်တယ်တဲ့နောက်တစ်ခုကနှစ်ကြိမ်ထပ်ပြောတော့မြည်တန်းဆိုရင်အပိုင်းဆုံးဆိုရင်ជីជីဥပမာဒိုင်းဒိုင်းကြောင်ကြောင်ကြဲအောင်အောင်တိုင်းတိုင်းချူချူကြောက်ကြောက်ချူချူရမလားအတန်လဲပါတယ်နှလုံးထက်လဲပြောတယ်နှစ်ချိန်တက်လဲပြောတယ်အခုတာနဲ့စာယူဆက်ဆက်ပြောတော့မြန်တန်ဆွဲတဲ့ဘာဥပမာဆိုတခုခုတဝုံဝုံတုံတုံတိုင်းတိုင်းရမနော်အဲ့လိုမျိုးစကားလုံးလေးအဲ့တော့တခြားကိုသိရလိမ့်ရှင်လဲစဉ်းစားကြည့်ပေါ့အဲ့ဒါရုပ်ပုံကိုကြည့်ကတဲ့မိတန်ဆွဲစကားလုံးတွေတုံးပြီးဝကြတွေရေးရအောင်တဲ့အဲ့ပထမတဲ့ပုံသူနမူနာပြထားတယ်ဘာလို့ဆိုတော့အဲ့မှာဘာကောင်းလဲဘာလို့ခွေးပါတယ်ဘဲပါတယ်မိုးရီဝါနေတယ်ရှက်တွေလက်နေတယ်ဘာတကောင်လဲပါတယ်ရမနော်အဲ့တော့နမူနာရေးပြထားတယ်။ဗာရေးထားအောင်ဆိုဘူချင်းတန်ချိန်ကနေကြားလိုက်ရတဲ့အခါခွေးကလန့်ပြီးဝုတ်ဝုတ်လို့ဟောင်းနေ။အဲ့မလား။ပုံလေးကိုကြည့်လိုက်လေ။ရစီးရလန့်နေ။အဲ့ခွေးရဟောင်းနေ။အဲ့ဒါမလို့ဘူချင်းတန်ချိန်ကနေကြားလိုက်တော့တဲ့ခွေးကလန့်ပြီးရောဝုတ်ဝုတ်လို့ဟောင်းနေတဲ့။အဲ့တော့ဒီစာကြောင်းမှာဆိုရင်မြေတန်ဆွဲတွေကပါရောဆိုတော့ချင်းခနဲဝုတ်ဝုတ်ရမနော်ဒါမှမဟုတ်ဘယ်နဲ့တခြားကိုနားလဲတဲ့ကိုနားလဲတဲ့ဟာရှိရင်လေအဲအသုံးလုံးနဲ့ရေးလို့ရတယ်ဒီပုံတွေထဲအကြောင်းရမှာမဟုတ်ဘူးတခြားကိုနားလဲတာရှိရင်အပြင်အကြောင်းရရေးလဲအကုန်လုံးရေးလို့ရတယ်ဒါပေမဲ့ဒီမှာတော့ပုံကြည့်ပြီးရေးပြီလို့ပြောတယ်ဒီပုံကြည့်ပြီးရောဒီပုံနဲ့ဆိုင်တဲ့အကြောင်းရတွေဝယ်ဒိုးတွေကရေးပြရမယ်ရမလားโอเคနောက်တစ်ခုနောက်တစ်ခုကလည်းအလိုပဲတဲ့ပုံဝင်ကြည့်ပြီးတော့မှမိတန်ဆွဲအလင်္ကာလေးနဲ့ပေါ်ပြန်ခိုင်းနေအဲ့တော့ပုံထဲမှာဖိုင်ပါလို့ဆိုတော့ကြီးကန်းတစ်ကောင်ပါမယ်ဒေါ်အုပ်တစ်ခုရဲ့ချက်တစ်ကောင်ရဲ့ချက်ပေါ့စားလေးရဲ့ဆိုပြီးတော့ပါမယ်ရမလားအဲ့တော့အဲ့လေးအဲ့ပုံလေးကိုကြည့်ပြီးတော့မှမိတန်ဆွဲအလင်္ကာလေးပါတယ်ဝကြလေးတကြောင်ရေးကြည့်မယ်ရမလားโอเคနောက်တစ်ခုကမိတန်ဆွဲစကားလုံးများပါတယ်ဝကြလေးရေးကြည့်ရအောင်တဲ့အဲ့တော့မိတန်ဆွဲစကားလုံးလေးပါတယ်ဝကြလေးစီရေးလိုက်ဒါကြောင့်ဒီပဲရေးလိုက်เนาะနားမလည်တာရှင်မသိရရှင်ဒီချက်ကိုပြကြရင်ပြန်ပြီးလို့ရမယ်ရမလားအဲ့တော့နောက်တစ်ခုပါတဲ့ပုံမြင်ပန်တီးရေးသားခြင်းပုံမြင်နေရေးကြမယ်ကလေးတို့စိတ်ကူးထားတဲ့ပုံမြင်လေးတစ်ပုံကိုပန်တီးရေးကြည့်ရအောင်တဲ့အဲ့တော့ okay ပုံမြင်ရေးရင်ဘာကြောင့်ရရေးပအောင်ထည့်ရရမလို့တဲ့အာမသူပြောတာစကားပြောလေးတွေပအောင်ထည့်ရရမယ်တဲ့နောက်တစ်ခါကျတော့မိတန်ဆိုရယ်စကားလုံးလေးတွေလည်းပအောင်ထည့်ရရမယ်ပြီးတော့ဖဝင်းကျင်အနေထားကိုလည်းထည့်ရရမယ်ရမနော်အဲ့တော့ပုံမြတဲ့ပုံရေးမယ်ဆိုရင်စကားပြောလေးပါအောင်ရေးကြမယ်မိသားဆွဲအကြောင်းအရာလေးပြောမယ်ဆိုရင်လည်းမိသားဆွဲစကားလုံးလေးပါအောင်ရေးရမယ်ပြီးတော့ပတ်ဝန်းကျင်အနေထားကိုလည်းထည့်သွင်းစဉ်းစားရမယ်ရမနော်အဲ့တော့ကိုရေးထားတဲ့ပုံမြလေးတွေကိုတန်ငယ်ချင်းတွေနဲ့အတူတူပြောကြည့်ကြရအောင်နဲ့ကဲကောင်းလေးဆက်ပါတန်ငယ်ချင်းရေးတဲ့ငါရေးထားတဲ့ပုံမြလေးကတော့တိရစ္ဆာန်လေးတွေကြောင်းမယ်တဲ့အဲပုံမြလေးဖတ်ပြလိုက်ရောပုံမြင်ပြပြလဲပြီးတော့ကောင်းမလေးကပြန်ပြောတယ်တဲ့ရေးထားတဲ့ပုံမြင်လေးကစိတ်ဝင်စားဖို့ကောင်းလိုက်တာတကယ်ချင်းရဲ့တဲ့ငါရဲ့ပုံမြင်လေးကတော့ဆိုပြီးတော့အဲသူ့ရဲ့ပုံမြင်လေးသူဆက်ပြီးတော့ဖတ်ပြလိုက်တယ်အဲ့တော့သားတို့သမီးတို့လည်းပုံမြင်လေးရေးကြည့်ရအောင်အဲ့တော့သင်္ကန်းစာကပုံမြင်ဖန်တီးရေးသားခြင်းအဲ့တော့ပုံမြင်စဉ်းစားရမှာတဲ့ဇာတ်ကိုအခြေခံပြီးစဉ်းစားရအောင်ဥပမာအချိန်ဘယ်အချိန်မှာဖြစ်တယ်လဲနေရာ
ပင်သားလေးမှာတော့ဘာဖြစ်တယ်ဇက်ဆောင်ဘယ်လိုနဲ့ဘယ်လိုနဲ့အဓိကဇက်ဆောင်ပေါ့အဖြစ်အပျက်အဲအဲ့မှာကိုယ့်ရဲ့စိတ်ကူအိုင်ဒီယာလေးတွေချပြီးတော့ရေးမယ်ပြီးရင်အဆုံးသတ်အဲသူတို့တွေညီကောင်ပတ်ဖြစ်သွားတယ်လေဟဲ့မလားအဲ့ဒါလေးကိုကိုနားရတယ်လို့နားထောင်ပြီးတော့ပြန်ပြီးတော့လေ့ကျင့်ထားမယ်ရေးရင်လည်းရေးထားမယ်ဟဲ့မလားရေးထားမယ်ဟဲ့မလားအဲ့ဒါဆိုရင်ဒီနေ့သင်တဲ့သင်ခန်းစာမှာဆိုလို့ရှိရင်အင်္ဂါဘာလဲပါမလို့ဆိုတော့ဆင်နှံမြောက်အဲဆိုရင်ကိုယ်စီပုံမြင်မှာလဲအင်္ဂါလေးပါမယ်လေ့ကျင့်ခန်းလေးရှိမယ်ပြီးရင်နံပါတ်1မိသားစုအလင်္ဂါလေးသုံးပြီးတော့မှစာကြောင်းရေးခိုင်းတယ်စာကြောင်းငါးကြောင်းစီရေးပေးပါပြီးရင်နံပါတ်3အင်္ဂါကြတော့ပုံမြင်တဲ့ဘောက်ဖန်တီးရေးသားပေးပါအဲဒါဆိုမှတ်မိမလားရမလားတကယ်လို့မသိရရှိရင်နားမလည်ရရှိရင်ဒီချိန်နဲ့ညနေခိုင်းဆက်ရှင်မှာတွေ့တဲ့ခါကျရင်အသေးစိတ်လေးတွေဒီချိန်ကပြန်ပြီးတော့ပြောပြမယ်နော်အဲ့ဒါဆင်ပြေမလားโอเคအဲ့တော့ဒီနေ့သင်ခန်းစာကိုဒီချိန်ဒီမှာပဲရန်နာလိုက်ပါမယ်ညနေဆုံး session မှာနားမလည်ရလို့ရှိရင်ဒီချိန်ကိုပြန်ပြီးတော့မေးလို့ရမယ်ညနေဆုံး session မှာပြန်လည်ဆုံးတွေ့ကြပါစို့ bye bye